မဲဆောက်မှာမိုးတွေရွာရင်ရေခဲတောင်တွေပင်လေတဲ့မျောပါစစ်စစ်နေသလိုတိမ်ညိုတိမ်မဲတွေမုတ်တုံလေတဲ့မျောပါစစ်စစ်နေတာမြင်ရရင်မကြခင်မိုးတွေရွာသွန်းတော့မယ်ဆိုတာကိုမဲဆောက်ကသိပါတယ်မဲဆောက်ကိုသားတဲ့မိခင်တူလိုဝန်းရံထားတယ်ဟိုမဝေးမနီးကတောင်တန်းပြပြကြီးတွေမှာမိုင်းပြမြုံငွေတွေထွေးပွေအုပ်ဆိုင်လို့မြင်ရသူရင်ထဲမှာလှိုင်းထမျက်ရည်တပေါက်ပေါက်ကြခါနီးရင်မကြခင်မိုးတွေရွာသွန်းတော့မယ်ဆိုတာမဲဆောက်ကသိပါတယ်ဟိုးအဝေးမှာမြင်နေရတယ်ဒေါနာတောင်တန်းကြီးတွေအပေါ်ပျော်တက်တဲ့ငှက်ကလေးတွေလေအဟုန်ကိုခိုးစီးအရေးတကြီးပြန်တန်းသူတို့ရဲ့လမ်းမှာမိုင်းပြမုံဝေးတော့ကရင်းနဲ့လှုပ်ရှားရက်နာစကန်းကိုရှာဖွေကြပြီဆိုရင်မကြခင်မိုးတွေရွာသွန်းတော့မယ်ဆိုတာမဲဆောက်ကသိပါတယ်တောင်ရင်မြစ်ထဲကရေတွေဌာနာဂီရီစင်အရက်မူးတလုံးကန်းနှစ်ဖက်ကိုရိုက်ခတ်ကန်းဆက်ကရေလှိုင်းကလေးတွေခုံပေါက်ကူးကူးလှေကလေးတွေမြောက်မြောက်တက်သွားရင်မကြခင်မိုးတွေရွာသွန်းတော့မယ်ဆိုတာမဲဆောက်ကသိပါတယ်မြန်မာပြည်နှကောင်းပေါက်နဲ့ထိုင်းနှကောင်းပေါက်တွေကိုဂျပန်လိုလှမ်းထိုးထားတဲ့မြဝတီတရားအပေါ်မှာအေးအေးတတ်ပါတဲ့လင်နုအေးကလေးတွေဒိုးဝေးပြေးလွှားလာပြီးဆိုရင်မကြခင်မိုးတွေရွာသွန်းတော့မယ်ဆိုတာမဲဆောက်ကသိပါတယ်မဲဆောက်မှာမိုးတွေရွာရင်ရင်ခွေမဲ့ကလေးလေးတွေနှွေးထွေးတဲ့နှလုံးသားတွေကိုမှန်းနှကမ်းမှာအပြုံးတွေခမ်းလို့မျက်လုံးမှာတော့မြေကြီးတက်သီးတွေပြွန်ပြီးအချစ်ကြီးချစ်ရတဲ့မိဘတွေကိုတန်းတအငင်းနွမ်းလျားလို့ဆွေးမြေ့ရှာရော့မယ်မဲဆောက်မှာမိုးတွေရွာရင်ဖုတ်ဖရ48ကီလိုမီတာ79မဲကုအပါဝင်လေယာမြေတခွင်ကခေါင်းပုံဖြတ်တာခံရတဲ့စိုက်ပျိုးရေးသမားတွေနွားကမိုးရွာရင်ကိုယ့်လေပြင်ကိုယ်သတိရသလိုဟိုအဝေးမှာမှုံပြပြမြင်နေရမြမပြီကတောင်တန်းပြကြီးတွေအနောက်ကညှိုးချောက်နေတဲ့လေကွက်တွေနဲ့မီးလောင်ပြင်ဖြစ်နေတဲ့ရွာပြက်ကလေးတွေကိုမှန်းလွန်ဆလို့နေရမယ်မဲဆောက်မှာမိုးတွေရွာရင်တကိုင်းသက်ခတ်တွေမှာချိတ်ဆွဲထားတဲ့ခိုးအိမ်ကလေးများလို့ကျင်းကျက်ပူကက်အိတ်ဆက်ရတဲ့ဆက်ချုပ်သမကလေးတွေဒီနိုင်ငံဒီမီရောက်ဖို့အရေးချေးခဲ့ရတဲ့အရင်အနည်းအတိုးကဘိုးဘိုးအောင်ရဲ့ဝလုံးများလို့ပွားပွားလာတာကိုတွေးပူလို့မိဘတွေရင်မအေးတာကိုစဉ်းစားမိတော့မျက်တောင်ကော့ကလေးတွေဆွဆွဥညွတ်ကတော့တောင်းပန်နေရော့မယ်မဲဆောက်မှာမိုးတွေရွာရင်အိမ်မက်ပြင်းအိမ်မက်မိုးနိုင်လို့တိမ်ဆိုင်တိမ်မဲကြီးတွေကိုခိုးကြည့်ရှစ်သမြောက်အိုးခွက်ပကံတွေကိုမိုးယိုတဲ့အပေါက်တွေအောက်မှာခံပြီးသမီးပုတ်မဲ့ပိုက်ဆံကလေးသားပုံမဲ့ပတ်စံကလေးတငေးငေးမြော်ရမိဘတွေကိုတတိယတပြင်းချနေချရောက်မယ်မဲဆောက်မှာမိုးတွေရွာရင်ကုမြေကစာသင်ခန်းတွေကိုနောက်ပြန်လှည့်မကြည့်စတဲ့ခြေလန်းခိုင်ခိုင်မာမာတွေနဲ့အမှန်တရားအတွက်စွန့်ခွာလာတဲ့ CDM ဆရာတွေဆရာမတွေသူများမြေစာသင်ခန်းတွေကထွက်ကြလာတဲ့စာအန်တန်ကလေးတွေကိုခရီးပွက်အကြွေလေးတွေကောက်တယ်လို့ကောက်ယူနန်းဆိုင်လို့အန်တန်းပြည်ရင်းကတပည့်ရင်းကလေးတွေကိုတတိယမျက်ရည်စိုးကြရော့မယ်မဲဆောက်မှာမိုးတွေရွာရင်ဝင်ငွေကနှမ်းစေပေမဲ့ယောဂါတွေကစင့်ပဆက်ဖြစ်လာတဲ့အခါစေယုံစေခန်းတွားရင်9000တတောင်းပုပ်ပလိကစေယုံတွေကိုချောင်းတော်မကြည့်ရဲလို့ပြည်သူစေယုံဆိုတာတွေအထဲသွားပြရတဲ့အခါမြင်မြင်ရလူတိုင်းကိုကြောက်နေရရှာတဲ့အခြေခံလူတိုင်းစားတွေကိုမြင်အောင်တော့အာရော့တလို့ဖြစ်ပြီးငင်းငိုင်သွားငါတို့ CDM လောက်တာမှားသွားပြီလားလို့စဉ်းစားမိလိုက်ကြပါမယ်ဓမ္မနဲ့အဓမ္မလုံဆွဲပွဲမှာဓမ္မပကဝင်ဆွဲတာဟာမှန်ရာကိုလှုပ်ရဲသူတွေရဲ့တတိမှုလက်ပြလုံပါတယ်ဆိုတဲ့ဆရာဝန်နဲ့သူနာပြုတွေကိုမြေကိုမှန်းလွမ်းရောက်မယ်မဲဆောက်မှာမိုးတွေရွာရင်
ပြည်သူတွေရဲ့အသေးချာကမဲတဲ့ပြားနဲ့ရွေးကောက်တင်မြောက်ခံခဲ့ကြရတဲ့ကိုယ်စလဲတွေမတရားဖန်ဆီးခံရမတရားအနှိမ့်ဆက်ခံရမတရားတပ်ဖြတ်ခံရမဲ့ဘေးကအခိုက်အတန့်လွတ်အောင်ပြေးခဲ့ကြရပေမဲ့ပြည်သူတွေရဲ့ဒုက္ခသူတို့ရဲ့ဒုက္ခပြည်သူတွေရဲ့ဘဝသူတို့ဘဝမို့ဘဝတွေကဒုက္ခတွေဖြေရှင်းဖို့လွတ်တော်ထဲမှာအခြေအတင်းငင်းခဲ့ကြရတာတွေကိုတတိယလို့ချစ်ရတဲ့မြေလွတ်မြောက်အောင်ကြိုးစားဖက်ဒရယ်ပြည်ထောင်စုတိဆောက်သွားဖို့ပြင်ဆင်ဇွန်မီတင်တွေနဲ့ညှိနှိုင်းကြတိုင်ပင်ကြရင်ကောင်းကင်တွင်ကတိမ်ဆိုင်တိမ်မဲတွေကိုကြည့်ရင်ထဲမချစ်ဖြစ်နေကြရုံပဲမဲဆောက်မှာမိုးတွေရရင်စစ်မြေပြင်ကထွက်ပြေးကြစစ်ပေးရှောင်ရတဲ့စစ်ပေးရှောင်ပြည်သူတွေရေတွေကြီးလို့ရေပေးရှောင်ရတဲ့ပြည်သူတွေနေစရာရှာစားစရာရှာကလေးတွေကလည်းစာလို့အော်ဟစ်ယောဂါတွေဖြစ်တော့ကုသစရာစေဝါမပြေဆုံးတွေးကြည့်ယုံနဲ့စိတ်ထိခိုက်ကြတော့လူစရိုက်လူရင်ကျင်းမှုနဲ့ကိုချင်းစာဂယုနာကချောင်းရည်တွေလိုစီးတော့မငီးမညူကုကြဖို့ကဲမဖို့အရေးပရဟိတအဖွဲ့ကလေးတွေကရှာဖွေတတ်နိုင်သလောက်ထောက်ဖို့ပေးကမ်းကြပေမဲ့လွမ်းတဲ့စိတ်နဲ့ကို့မိကိုတတိယပြန်ချင်ကြရောမယ်အော်မဲဆောက်မှာမိုးတွေရရင်မဲဆောက်မှာမိုးတွေရရင်မဲဆောက်မှာမိုးတွေရရင်ပေါ့ကွယ်